မင်္ဂလာပေါင်းနဲ့ပြည့်စုံနေမယ်နဲ့ခင်ပါရှင်မင်းစီမတဲ့ view အစင်ကကျူစွာရီမင်းစီမတဲ့ view အစင်တွေကိုဝါရှင်တန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေပါတယ်ဒီနေ့မှာတော့ပတ်စင်ကဏ္ဍတွေကိုစက်တိုက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီနေ့မှာတော့ကဘာတလခီးသွားစီရင်နဲ့စကြပါရစေ။ကဘာပေါ်ကစိတ်ဝင်စားစရာအထင်ကရနေရာတွေ၊ရင်ကျိမှုအထိမ့်မဲ့အဆောက်အဦတွေ၊ဒေသမျိုးစုံကပွဲတော်တွေ၊ကဘာလူမျိုးစုံရဲ့မတူညီတဲ့ဒလိတွေနဲ့ထူးထူးခြားခြားပြတဲ့တွေလိုမျိုးသွားရောက်လည်ပတ်တဲ့နေရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကဘာတလခီးသွားစီရင်ကနေမတ်ဆုမြတ်မုံကခေါ်သွားပေးပါလိမ့်မယ်ရှင်။အမေရိကတိုက်ထဲကအယ်ဆာဗာဒေါနိုင်ငံဆန်ဆာဗာဒေါမြို့တော်ရဲ့မြောက်ဖက်18မိုင်လောက်မှာနီဟာပါဆိုတဲ့မြို့လေးတစ်မြို့ရှိပါတယ်။အဲ့ဒီနီဟာပါမြို့လေးမှာနှစ်စဉ်ဩဂတ်လ31ရက်နေ့ရောက်တိုင်းမှာထူးခြားတဲ့မီးလုံးတွေနဲ့ပစ်ပေါက်ကစားကြတဲ့ပွဲတော်တစ်ခုကိုကျင်းပပါတယ်။လက်သီးစုပ်လောက်ရှိတဲ့အဝတ်လုံးတွေကိုဓာတ်ဆီစိန်ထားပြီးတော့ပွဲတော်ကျင်းပတဲ့အချိန်မှာပစ်ပေါက်ကြတာဖြစ်ပါတယ်။အယိုးခေါင်းပုံအပါအဝင်မျက်နှာဖုံးစွမျိုးစုံဝတ်ထားကြတဲ့အဖွဲတစ်ဖက်နဲ့တစ်ဖက်မီးလုံးကြီးတွေနဲ့ပြစ်ပေါက်ကြတဲ့နီဟာပါမျိုးကဘောလက်စ်ဒယ်ဖွဲကိုမီးလုံးပေါက်ပွဲတော်ကိုစံပြထူးခြားပွဲတော်အဖြစ်နဲ့ခီးသွွားမဂဇင်းတော်တော်များများကသတ်မှတ်ဖော်ပြကြပါတယ်။1658ခုနှစ်တုန်းကမီးတောင်ပေါက်ကွဲခဲ့လို့ဒီနေရာမှာအရင်ကရှိခဲ့တဲ့နီဆာပါမျိုးဟောင်းပျက်စီးသွားခဲ့ပြီးနီဟာပါမျိုးသစ်ပေါ်ထွက်လာခဲ့တဲ့အထိတ်မှတ်အဖြစ်နဲ့1922ခုနှစ်မှာစပြီးတော့အခုလိုမီးလုံးကြီးတွေနဲ့ပြစ်ပေါက်ကြတဲ့ပွဲတော်ကိုနှစ်တိုင်းကျင်းပလာခဲ့တာဖြစ်ပါတယ်။Y hacemos el juego de las bolas de fuego. Es una tradición en la cual recordamos la erupción. မီးလုံးကြီးပေါက်ကွဲခဲ့တာမမေ့ဘူးဆိုတဲ့အထိတ်မှန်နဲ့ကျွန်တော်တို့မီးလုံးကြီးတွေနဲ့ပြစ်ပေါက်တန်းကစားနေကြတာပါ။အခုနီဟာပါမြို့ဖြစ်နေတဲ့နီဆာပါမြို့ဟောင်းကနေမီးတောင်ပေါက်လို့ထွက်ပြေးခဲ့ကြတာတွေကိုအမှတ်ရနေအောင်ကျွန်တော်တို့ဘိုးဘေးတွေကလွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကတည်းကဒီအစင်လာကိုလှုပ်လာခဲ့ကြတာဖြစ်ပါတယ်။အဲ့ဒီတုန်းကသူတို့ဘယ်လိုကြုံခဲ့ကြရသလဲဘေးရန်ရဲ့ဆိုးကြီးကနေသူတို့ဘယ်လိုရှစ်ဆက်ရှင်တန်အောင်နေခဲ့ကြသလဲဆိုတာကိုအခုလိုပွဲတော်ဆင်နွှဲပြီးတော့ကျွန်တော်တို့ကအထူးကပုံဖော်ပြတာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း360ကျော်ကမိတောင်ပောက်ကွဲခဲ့တာကိုအမှတ်ရစေဖို့သာမကဘာသာရေးအရာလဲပွဲတော်ကိုအစဉ်အဆက်လှုပ်လာကြတာလို့ဒေသခံတွေကပြောပြကြပါတယ်။မိတောင်ပောက်ချိန်မှာမြို့ကိုစောင်းလျှောက်တဲ့ခရီးရန်သူတော်စင်ဟာရိုနီမိုကမကောင်းဆိုးဝါးကိုမီးလုံးကြီးတွေနဲ့ပြစ်ပေါက်ခဲ့တယ်ဆိုတဲ့အယူကြောင့်အခုလိုမျိုးအဖွဲလိုက်တစ်ဖက်နဲ့တစ်ဖက်မီးလုံးတွေနဲ့ပစ်ပေါက်ကြတာဖြစ်ပါတယ်။ထူးခြားအန္တရာယ်များလာတဲ့ပွဲတော်မှုနိုင်ငံသားကလာကြတဲ့ကမ္ဘာလှည့်ဧည့်သည်တွေအတွက်အထူးအဆန်းဖြစ်နေကြပါတယ်။ See very interesting. I'm from Ireland. ဖိတ်စိတ်ဝင်စားစရာကောင်းပါတယ်။ကျွန်တော်အိုင်ယာလန်ကလာတဲ့သူဆိုတော့ကျွန်တော်တို့စီမှာတော့ပြဿနာဖြစ်မှဒါမျိုးလောက်ကြတာပါ။အိုင်ဩစရာလည်းကောင်းပျော်ဖို့လည်းကောင်းပါတယ်။တော်တော်လည်းအန္တရာယ်များပါတယ်။ပွဲတော်မှာပါဝင်သူတွေတစ်ဖက်နဲ့တစ်ဖက်မီးလုံးကြီးတွေနဲ့ပစ်ပေါက်ကြတာဖြစ်ပေမဲ့ဘေးကကြည့်သူတချို့ထိကြိုက်တာလဲနှစ်တိုင်းရှိတယ်လို့ဒေသရင်းသတင်းတွေမှာဖော်ပြကြပါတယ်။အန်ဒီယေများလို့ရဲတွေအရေးပေါ်ကူညီကယ်ဆယ်ရေးတွေအသင်းဆောင်နေရတဲ့ပွဲတော်မျိုးဖြစ်ပေမဲ့ဒီပွဲတော်ကိုဆင်နွှဲဖို့ပြည်ရင်းကရောပြည်ပကပါလာကြသူတွေနှစ်ဆင်မနှဲလှပါဘူး။ Uncontrolled chaos. Uncontrolled chaos. အထင်ကမရှိဗျမ်းမရာဖြစ်နေတာပါ။တိတ်လဲစိတ်ဝင်စားဖို့ကောင်းပါတယ်။ကျွန်တော် El Salvador ကိုရောက်နေတာသုံးပတ်ရှိသွားပါပြီ။အခုလိုမြင်တွေ့နေရတာပုံမှန်နဲ့တိတ်ကိုကွာခြားပါတယ်။အခုလိုမျိုးဓာတ်ဆီစိန်ထားတဲ့မီးလုံးကြီးတွေနဲ့ပြစ်ပေါက်ကစားကြတဲ့ပွဲတော်ကိုဩဂတ်လကုန်မှာပါဝင်ဆင်နွှဲနိုင်ဖို့အတွက်မြို့ကန်တွေမေလလောက်ထဲကကြိုတင်ပြင်ဆင်ထားကြတာပါအဝတ်တွေကိုလက်တဝါးစာလောက်ဖြည့်အောင်လုပ်ပြီးတော့ဓာတ်ဆီထဲမှာတစ်လကျော်စိန်ထားကြရတာဖြစ်ပါတယ်သူတို့ဝတ်ထားတဲ့အဝတ်အစားတွေခေါင်းစွတ်တွေလက်အိတ်တွေကိုလည်းမဝတ်ခင်မှာရေစိန်ထားကြရပါတယ်အန္တရာယ်များလာပေမဲ့ဘာသာရေးအရာရောမြို့ရဲ့ယဉ်ကျေးမှုဓလေ့ထုံးစံလိုပါဖြစ်နေတဲ့အတွက်ပါဒီပွဲတော်ကိုမြို့ကန်တွေဂုံယူစွာနဲ့ပါဝင်ဆင်နွှဲကြပါတယ် Es primer año que participo sin embargo soy de acá desde pequeña ဒီပွဲမှာကိုယ်တိုင်ပါဝင်တာအခုပထမဆုံးပါကျမကဒီမျိုးသူဖြစ်တော့ငငယ်လေးတည်းကအခုလိုမီးလုံးကြီးတွေနဲ့ပြစ်ပေါက်တန်းကစားကြတာကိုမြင်မှုနေကြပါပဲဒါပေမဲ့ကိုယ်တိုင်ကတော့အခုနှစ်မှာမှပထမဆုံးဝင်ပါကစားပြစ်တာပါတိတ်ကိုစိတ်လှရှားပျော်စရာကောင်းတဲ့အစဉ်လာတစ်ခုပါပဲမျိုးဆောင်သူတော်စင်နဲ့မကောင်းဆိုးဝါးတိုက်ခိုက်ကြတာကိုပြန်လည်တရုတ်ဖို့ကြတဲ့နှစ်နိုင်လောက်ကြာတဲ့ပွဲတော်အတွင်းမှာမျိုးကန်150ထက်မနည်းပါဝင်ဆင်နွှဲကြလေးရှိပြီးတော့တစ်ဖက်နဲ့တစ်ဖက်ပြစ်ပေါက်ကြတဲ့မီးလုံးကြီးပေါင်း3000လောက်ရှိတယ်လို့ပွဲတော်ဆင်နွှဲသူတွေကပြောပြပါတယ် Esto es algo del otro mundo es algo ကျွန်တော်တို့ရင်ထဲအသေးထဲမှာလိုက်လိုက်လဲလဲအလေးထားကြတဲ့ဘာနဲ့မှမတူအောင်ထူးကြတဲ့ပွဲတော်ဖြစ်ပါတယ်ကျွန်တော်တို့ရဲ့သမိုင်းဖြစ်တယ်လို့နီဟာပါမြို့မှာပဲရှိတဲ့အစဉ်လာလဲဖြစ်ပါတယ်El Salvador နိုင်ငံနီဟာပါမြို့မှာ1922ခုနှစ်ထဲကဩဂတ်လ30ရက်နေ့ရောက်တိုင်း
ကျင်းပလာတဲ့မီးလုံးပြပောက်ပွဲတော်ဟာအန္တရာယ်များလာပေမဲ့တခြားနိုင်ငံတွေမှာမရှိတဲ့ပွဲတော်မှုနိုင်ငံတကာကထူးထူးခြားခြားစိတ်ဝင်စားသူတွေကိုဆွဲဆောင်ထားနိုင်တာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း360ကျော်ကမီးတောင်ကြီးပောက်ပွဲခဲ့လို့ဒီနေရာမှာရှိခဲ့တဲ့မြို့ဟောင်းကြီးပျောက်ပြတ်သွားခဲ့ပေမဲ့အသက်ရှင်ကျန်နေသူတွေကဘေးဆိုးဒုက္ခကြားမှာမြို့သစ်ပြန်လည်ထူထောင်ခဲ့ကြတာကိုပြန်လည်အမှတ်ရနေစေဖို့နောက်မျိုးဆက်တွေအထိပွဲတော်ကိုအစဉ်အလာမပြတ်ကျင်းပသွားနိုင်ဖို့မြို့ကန်တွေမျှော်လင့်ထားကြပါရဲ့ရှင်။ကျမစုမြတ်ပါပါ။I love Washington, D.C., but I want to see more of the United States. My roommate Marsha and I will be on vacation at the same time. So we are going on a road trip together. Hi, Marsha. Hi. I packed my bags and I am ready to go. Did you make a list of all the places you want to see? I did.I want to see New York City and the Statue of Liberty. And I want to see Mount Rushmore. Mount Rushmore. And don't forget the Grand Canyon. Let's not forget California's Redwood Forest. There are so many places to see. We will be driving for a long time, so we might get bored. Bored? No way.We can talk. Or not talk. We can play word games. We can sing. You know, Marsha, our trip is like that famous American song. This land is your land. This land is my land. From California to New York Island. From the Redwood Forest to the Gulf Stream waters. This land was made for you and me.Will we be stopping soon? We won't be stopping soon. I'm hungry. Marsha, we just left D.C. We'll be eating lunch in about 2 hours. Can you wait? I guess. Here, have an apple. It's organic. Thanks. Okay.We will be arriving in New York City very soon. I can't wait to see the Big Apple. Marsha, look, there she is. The Statue of Liberty. She is awesome. Will we be stopping soon?Marsha, you are a great listener. Where are we? We will be entering North Dakota any minute now. North Dakota? We are going in the wrong direction. We want to go to South Dakota. No problem. I will just exit the highway.We will be going south in just a minute. There, done. We're going south. Okay, we will be stopping for gas and a bathroom break in about an hour. Then we will be very near to Mount Rushmore. Yay! Dead presidents' heads on the side of a mountain. Woohoo! We did it, Marsha. We made it to California.It's beautiful. And we saw everything on the list. Well, we saw everything on page one of the list. What do you mean, page one? Oh, here are pages 2, 3, and 4. We'll be very busy driving back to Washington, D.C. ဒီရအစီအစဉ်တွေကိုရေဒီယိုရုပ်မြင်သံကြားတို့အပြင် YouTube စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါတယ်။
VOA မြန်မာပိုင်း YouTube စာမျက်နှာလေးစာကတော့ youtube.com/voaburmese ဖြစ်ပါတယ်ဒီတစ်ပတ်အာရှစီးပွားရေးကဏ္ဍမှာတော့အိန္ဒိယနိုင်ငံက Samsung Company အလို့သမားတွေဟာသူတို့တောင်းဆိုချက်တွေရလာတဲ့အထိဆက်လက်ဆန္ဒပြသွားဖို့ဆုံးဖြတ်ထားတဲ့အကြောင်းနဲ့ဩစတြေးလျနိုင်ငံမှာတော့ရောင်းဝယ်ပစ္စည်းတွေကိုဈေးချပေးရတဲ့အောင်လှည့်စားခဲ့တဲ့ကုမ္ပဏီကြီးနှစ်ခုကိုစားသုံးသူကာကွယ်ရေးအဖွဲ့ကတရားစွဲလိုက်တဲ့အကြောင်းကိုတင်ပြခြင်းပါတယ်ကျွန်တော်ညံဝင်းအောင်ပါအိန္ဒိယနိုင်ငံတောင်ပိုင်းမှာရှိတဲ့ကိုရီးယား Samsung လက်စစ်ပစ္စည်းတို့ကုမ္ပဏီအလုပ်သမားတွေဆန္ဒပြနေကြတာပါသူတို့ရဲ့လူလာတောင်းဆိုချက်တွေမရမချင်းဆက်ပြီးဆန္ဒပြသွားမယ်လို့ဆိုပါတယ်သူတို့အဓိကတောင်းဆိုနေတာကလောခလာစာတူပေးရေးပဲဖြစ်ပါတယ်အိန္ဒိယမှာရှိတဲ့ Samsung ကုမ္ပဏီရဲ့တစ်နှစ်ဝင်ငွေဟာဒေါ်လာ12ဘီလီယံလောက်ရှိတယ်လို့ဆိုပါတယ်ယာယီတဲတွေထိုးပြီးဆန္ဒပြနေတာကြောင့်ဒါဟာအလုပ်ခွင်အတွက်အနောက်ရှက်ဖြစ်စေတယ်ဆိုပြီးရပ်ပစ်ဖို့ Samsung ကုမ္ပဏီဘက်ကအမှုဖွင့်ထားပါတယ်အလို့သမားတွေဘက်ကတော့လက်လျှော့မဲ့ပုံရှိပါဘူး court လို့ပြောအောင်အနာပန်ရနာကဤငလာ வந்து 500 மீட்டர் தள்ளி போ சொல்லுங்க Samsung ဆက်ယုံနဲ့မီတာ900အဝေးကလမ်းပေါ်မှာဆန္ဒပြနေတယ်ဆိုပြီး Samsung ကုမ္ပဏီဘက်ကကျွန်တော်တို့ကိုအမှုဖွင့်တရားစွဲထားပါတယ်တကယ်တမ်းကျွန်တော်တို့ဆန္ဒပြနေတာမီတာ 1000 နီးပါးတော့နေရမှာပါဒီနေရာမှာဆန္ဒပြနေတာကအလုတ်သွားအလုတ်ပြန်တဲ့အခြားအလို့သမားတွေကိုအနှောက်ယှက်ပေးနေတယ်လို့သူတို့ကအပြစ်တင်နေတာပါဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့တောင်းဆိုချက်တွေရတဲ့အထိဆက်ပြီးတော့ဆန္ဒပြသွားပါမယ်Samsung ဆက်ယုံအလို့သမားတွေဟာခွင့်ပြုချက်ပါမင်းမရပဲဆန္ဒပြတာကြောင့်အစောပိုင်းမှာလူတရာကျော်အဖမ်းဆီးခံရပြီးနောက်ပိုင်းမှာအများစုပြန်လွတ်လာပါတယ်ဒီဆန္ဒပြပွဲကိုအိန္ဒိယဘဟုအလို့သမားတမကများအဖွဲ့ CITU ကထောက်ခံမှုပေးနေတာပါအခုလိုအလို့သမားတမကကြောတောင်းတော့ခံပေးထားတဲ့လှုပ်ရှားမှုနဲ့တောင်းဆိုချက်တွေကို Samsung ကုမ္ပဏီကအတိအမှတ်ပြုလို့စိတ်မရှိပဲအလို့သမားတွေနဲ့တီးတန့်ညှိနှိုင်းနေတာဒီနေ့အစိုးရတာဝန်ရှိသူတွေနဲ့ပြောဆိုနေတာရှိပေမဲ့အစုံတရာအဖြေထွက်လာတာတော့မရှိသေးပါဘူးခင်ဗျာ။ဩစတြေးလျနိုင်ငံကကုန်တိုင်းကြီးနှစ်ခုဖြစ်တဲ့ Woolworths နဲ့ Coles ကုန်တိုင်းကြီးတွေမှာဈေးချပေးတဲ့အစီအစဉ်နဲ့ကုန်ပစ္စည်းတွေရောင်းပေးနေတဲ့အောင်စားသုံးသူတွေကိုလှည့်စားခဲ့တာကြောင့်ဆိုပြီးဩစတြေးလျစီးပွားပြန်ဆန်မှုနဲ့စားသုံးသူများကာကွယ်ပေးရေးကော်မရှင် ACCC ကဒီကုန်တိုင်းနှစ်ခုကိုအမှုဖွင့်တရားစွဲလိုက်ပါတယ်တိုင်းပြည်တွင်ကုန်စည်နှုန်းတွေတက်နေပြီးလူနေမှုစရိတ်ကြီးမြင့်နေချိန်မှာအခုလိုအမှုရင်ဆိုင်လိုက်ရပါပါ။အဲ့ဒီကုန်တိုင်းတစ်ခုကဆိုင်ဒီမှာဈေးချပေးတယ်ဆိုတော့ discount တန်ဖိုးဟာလူတွေကိုလှည့်စားလိုက်တဲ့အစီအစဉ်သာဖြစ်တယ်လို့ ACCC အဖွဲ့ဥက္ကဋ္ဌကပြောပါတယ် Against each of Woolworths and Coles for allegedly misleading price claims Woolworths နဲ့ Coles ကုန်တိုင်းကြီးတွေမှာကုန်ပစ္စည်းတွေကိုပုံမှန်ဈေးနှုန်းနဲ့6လကျော်လောက်ရောင်းနေရကနေယာယီဈေးတင်လိုက်ပါတယ်။အဲ့နောက်မှာလျှော့ဈေးနဲ့ချပြီးရောင်းပေးနေပါတယ်လို့ကြေညာပြီးတကယ်ကဈေးလျှော့ပေးတာမဟုတ်ပါဘူး။မူလဈေးနှုန်းနဲ့ပဲပြန်ပြီးရောင်းတဲ့အတွက်ဈေးဝယ်သူတွေကိုလှည့်ပြားတယ်လို့ဖြစ်နေပါတယ်။ဒါကစားသုံးသူကာကွယ်ပေးဥပဒေကိုချိုးဖောက်ရရောင်းနေတဲ့အတွက်ကျမတို့ကတရားစွဲရတာပါ။အခုလိုတရားစွဲဆိုမှုကနေပမာဏမတက်မှတ်ထားတဲ့စားသုံးသူနစ်နာဈေးတွေကိုပြန်ရနိုင်ဖို့ ACCC ကမျှော်လင့်လာပြီးဒေါ်လာ34တန်းလောက်ရှိမယ်လို့ခန့်မှန်းပါတယ်။ဒါကဈေးချထားတယ်ဆိုတော့ကုန်ပစ္စည်းတွေရောင်းချခဲ့တဲ့အမြတ်ငွေရဲ့3%လောက်ရှိမယ်လို့မှန်းဆထားတာပါ။ Woolworths ကုန်တိုင်းကတော့သူတို့ရဲ့လုပ်ရတဲ့ပတ်သက်လို့ပြန်လည်သုံးသပ်ပြီးညှိနှိုင်းဆောင်ရွက်မှုလုပ်သွားမယ်လို့ဆိုပါတယ်။ Coles ကုန်တိုင်းကတော့သူတို့ဟာစားသုံးမှုဆိုင်ရာဥပဒေကိုအလေးထားလိုက်နာခဲ့တာကြောင့်ဒီအမှုကိုခုခံသွားမယ်လို့ဆိုပါတယ်။ဒီဖြစ်ရတာမှန်ခဲ့ရင်လက်ခံနိုင်စရာမရှိဘူးလို့ Australia ဝန်ကြီးချုပ် Anthony Albanese ကပြောပါတယ်။စားသုံးသူတွေကိုလှည့်စားခဲ့တယ်ဆိုတဲ့ဒီသတင်းကြောင့် Woolworths နဲ့ Coles တို့ရဲ့အစုရှယ်ယာဈေးတွေ400ကျိုင်နှုန်းလောက်ထိုးကျခဲ့ပါလေခင်ဗျာ။မြန်မာ့တဲ့ VOA စီးနေကတော့ဒီလောက်ပါပဲရှင်။မြန်မာ့တဲ့ VOA American တရက်တင်ဆက်မှုတွေကို VOA ရဲ့24နာရီလူမှုမိတ်ဆွေရုပ်သံလှိုင်းကနေဖမ်းယူကြည့်ရှုနိုင်တဲ့အပြင် YouTube ပေါ်ကမြန်မာစာမျက်နှာဖြစ်တဲ့မြန်မာ TV စာမျက်နှာနဲ့မြန်မာ Facebook လူမှုပေပေါ်မှာလည်းရှုစားနိုင်ပါလေ။မြန်မာ့တဲ့ VOA စီးနေကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အလုံးတွေမင်္ဂလာရှိနေ့ဖြစ်ကြပါစေရှင်။